จุนาอกอกเมวิกะเลนาซะวิกะเลนาซะอกไม่สวยเราถ่ายซ่องအဲ့ဒါလေအဲ့အဲ့မောင်လေးပြောတယ်အိမ်ရမိသားဆိုရင်နှစ်ယောက်တော့အခုနှစ်ယောက်ဖြစ်သွားတာဟောနှစ်ယောက်ဖြစ်သွားတော့လေပွဲတွေဆိုတာကအမရသေးဘူးလားဟဲ့ဆိုကြည့်ဤချိုးကနေမှာစုနေပေးရတော့စိတ်ညစ်လေဆိုတာပေါ့နော်မင်္ဂလာကမှာဆိုတာလေဤချိုးကနေမှာအခါတော့ပေးရလေအဲ့တော့ကျွန်တော်ဦးလေးနေတော့ဝါကတော့ပေးလာမဟုတ်ဘူးလားမဝသေးဘူးလားဆိုအဲ့လိုပြောပြောတဲ့အဖြစ်ပဲသူလည်းအဲ့တိုင်းပဲအတူတော်ဆိုးနိုင်တယ်တိလားဆိုတဲ့အဲ့ဒါလေးနားထောင်တယ်နားလည်းမကြည့်ဘူးဘာမှတော့အစ်စ်ထွက်တာနဲ့နားထောင်ပါလေအရင်တော့ကအားရတဲ့နမှုကတော့ဟိုကလည်းသူ့အကြိုက်နဲ့ကိုယ့်အကြိုက်နဲ့မတူတဲ့ခါကျတော့လည်းဟိုရှိတင်တဲ့ခါလည်းရှိတယ်မရှိတဲ့ခါကျတော့မရှိဘူးပေါ့နော်။ဒါပေမဲ့လည်းကိုကလည်းသူ့အကြိုက်လိုက်ရတာလေ။အဲတော့ကိုငါးရက်ဖြစ်ရမဖြစ်နေဘူး။အခုအားလေးဆရာပညာရဲ့တောင်ယာဝင်ကြီးတခြင်းလေးလေ။ဆရာပညာဟန်ရဲ့တောင်ယာဝင်ကြီးတခြင်းလေးကိုဆရာလိုက်တော်ဝင်ရတာ။မဟုတ်ဆရာပညာဟန်ဆူထားတဲ့တခြင်းလေ။ဆရာရေးတာတော့ဆရာလိုက်တော်ဝင်ပေါ့နော်။အခုကမောင်လေးထိုက်တန်ရဲ့နောက်ပြီးတော့ဟိန်းတူအောင်ဟိန်းတူအောင်ရဲ့ဟိန်းတူအောင်မောင်လေးတောင်ယာသူတို့ဆိုမှအခုတော့ရိုက်တယ်။အပြည့်အစုံတင်မြှင့်ချစ်တဲ့မိသားစုအားလုံးအတွက်လည်းဒီချင်းကမြူးလဲမြူးရဲဆိုတော့ဆရာပညာရဲ့ပညာကိုဆက်ပြီးတူတာထားဟိုပြက်ဆက်လက်ဆင့်ကမ်းတာပေါ့မောဒါတူမလေးကိုဒါဒီအမိမိနာနဲ့ပတ်သက်ပြီးတော့ဘုံလေးတင်ကြမှုရှိနေတယ်တင်ကြမှုကတော့မောင်လေးရဲ့သူတို့တွေကထိတလေထူးတလေတင်စရာမလိုပါဘူးဟိုသူတို့တွေကအမြင်တွေကအခုခေတ်လူငယ်တွေကအရင်သူတို့ကလေတက်ကြွလက်ဆက်သူအမြဲတမ်းမြန်မာသားနေဆိုရင်တော့မှအခုမြန်မာသားနေအများကြီးဆိုလာပြီလေမြန်မာသားနေအများကြီးဆိုလာပြီဆိုတော့အမားတို့ကအဲ့သူတို့အောင်ကြည့်ပြီးသူတို့ရှိကိုကြည့်ပီတိတွေဖြစ်ရတာပေါ့နော်အဲ့တော့သူတို့လည်းအတင်းစွဲခေါ်စရာမလိုပါဘူးသူတို့ခေတ်လူငယ်တွေကလက်ဆုံးဆိုရဲဆိုတော့အဲ့သူတို့ဆိုချင်တဲ့အချိန်လေးကိုပဲကိုစောင့်နေရတာစိတ်ပါတော့ပူကောင်းတာပေါ့နော်ကျွန်မကတော့အခုလောက်ပါတော့အဟောင်းပေါ့နော်အဟောင်းကိုအဟောင်းလေးငါးပုံထားငါးပုံလောက်ပေါ့ငါးပုံလောက်ပေါ့ငါးပုံလောက်ပြန်နေတာမြန်မာတန်လေးပေါ့မြန်မာတန်လေးအကျူနီလားအကုန်မဲဝိကလေးနာဆာဝိကလေးနာဆာအခုဘယ်ဆွဲတော့ထိုင်ဆောင်အဲ့ဒါကဘယ်ကောင်ကထွက်ဆွဲတာလဲထိုင်ဆောင်ပြီးတော့ဆွဲထိုင်တယ်ဆွဲထိုင်တာအကောကိုလုံးမရမှလေနော်ဘယ်အရာမစုပြပြရဲပြပြအမြဲတချင်းကအမြဲပြပြဆိုးပြတယ်အဲ့ဒါတော့မပြင်းဘူးပါလေတချင်းကျက်တာလဲမအားလို့ဆိုရှင်တချင်းကိုလေဟိုအခုလူငယ်တော်ကြပါလေမအားလို့ဆိုတချင်းကိုစာကြည့်ပြီးဆိုတော့သူတို့အခုနောက်လူငယ်လေးကြတော့ဘာလို့ဆိုတော့အုံမောင်လေးကောင်းတာပေါ့နော်အရွယ်ပိုင်းနဲ့လဲဆိုင်နေတာတချင်းဆိုရင်ပြလိုက်ပြီးနေရရလားအစီပြဲလားဆိုဆင်ချက်ပြီးသားသူအလွတ်ဒီတိုင်းဆိုတာကြည့်ဆိုတာမဟုတ်ဘူးအဲ့ဒါတည်းကကိုသူတို့ရှာပြင်လာအောင်ပြန်ရသေးတယ်ကိုရီဆိုရင်တချင်းရတယ်ဟိုဆိုတာပဲရှိရလေအဲ့လိုမျိုးတွင်းတဲ့ခါကျရင်တော့ကြည့်ဆိုတာပေါ့နော်လက်ကြည့်ပြီးတော့ဆိုတာအမှန်တကယ်တော့သူအလွတ်ကိုလက်တန်းဆိုတာအလွတ်ကိုရလို့နေပါတော်တော်များများပါပဲသူကြော်တဲ့မဟုတ်ပါအောင်အခုလူငယ်ရတယ်အရန်တော့တယ်ပြောပြကြတာမလို့နေတိုင်းနားထောင်ရတာသူကနေတိုင်းနားထောင်ရပေါ့အဲ့လိုခရီးပဲသွားရင်ကားတဲ့အကြိုက်စီးရတာအဲ့ဒါ6လမ်းလုံးအဲ့ကစားနေပြောအိမ်ကကြာဦးလေးကဦးလေးပေါ့နော်ဦးလေးအိမ်မက900အောင်လို့အဲ့လိုတလားလုံးပြောတာပြောတာတော့ဒီအမှုပညာပဲရှိတယ်လေပြောပြပါဆောအမတော်ကတမင်းသားရေးတော့ပြအမှုပညာပဲရေးချိုးလဲရေးချိုးရင်တော့မလွတ်เสียပါဘူးလို့ဆိုပါပဲအဲ့ဒါလေအိမ်ရမောင်လေးပြောတယ်အိမ်ရမိသားဆိုရင်နှစ်ယောက်ဆိုတော့အခုနှစ်ယောက်ဖြစ်သွားတာဟောနှစ်ယောက်ဖြစ်သွားတော့လေပွဲတွေဆိုတာကအမရသေးဘူးလားဟဲ့ဆိုကြည့်ဤချိုးကနေမှာစုနေပေးရတော့စိတ်ညစ်လေဆိုတာပေါ့နော်မင်္ဂလာကမှာဆိုတာလေဤချိုးကနေမှာအခါတော့ပေးရလေအဲ့တော့ကျွန်တော်ဦးလေးနေတော့ဝါကတော့ပေးလာမဟုတ်ဘူးလားမဝသေးဘူးလားဆိုအဲ့လိုပြောပြောတဲ့အဖြစ်ပဲသူလည်းအဲ့တိုင်းပဲအတူတက်တော်ဆိုးနိုင်တယ်တိလားဆိုတဲ့အဲ့ဒါလေးနားထောင်တယ်နားလည်းမကြည့်ဘူးဘာမှတော့အစ်စ်ထွက်တာနဲ့နားထောင်ပါလေအရင်တော့ကဘာမှတော့တိတ်တိခစ်တုံးကလည်းအမောနားထောင်တယ်အဲ့လိုဝဲရတယ်အဲ့ဟိုလေးဖြစ်တဲ့အခွေးเนาะအခွေးဝဲပြီးသားပဲအစ်စ်ဆိုလို့ရှိရင်အစ်စ်ဆိုရင်အခုဆိုရင် YouTube ကတင်တာနဲ့နားထောင်သူကိုယ်တချင်းသူများတချင်းမဟုတ်ဘူးဘယ်တချင်းမဆိုအကုန်နားထောင်နည်းနည်းလေး noise ဖြစ်တဲ့ဟာလောက်ပဲเนาะနည်းနည်းဟိုတိတ်ပြီးတော့လည်းနားထောင်ပါလေအဲ့ဒါလည်းနားထောင်တာပဲဒီလိုနားလည်လားမေးရမေးတယ်လေအမေဆိုရင်လည်းနားမကြည့်ဘူးလားအဲ့သူ့ဝါသနာနဲ့တူပေါ့နော်ဒါကြောင့်မဝါသနာပါရင်လုပ်တာလို့မလို့အားပေးတယ်မပြင်းရလမ်းတော့လည်းမပြင်းရဘူးစိတ်ညစ်တောင်းစိတ်ညစ်တာပေါ့နော်တခါကျသူကခက်ခဲတယ်ဘာလူတိုင်းအားလုံးပါပဲအဲ့ဒါလည်းကုသိုလ်တစ်ခုလို့နေကုသိုလ်နဲ့လုံးလို့ဘာဆိုသူတွေစိတ်ညစ်နေတယ်ဘာဖြစ်လဲဆိုတော့ဆိုတာသူများလည်းကောင်အပန်းဖြေဖို့အတွက်အမားတို့ကဖြစ်လာတာလေနော်အမတော်သူများအပန်းဖြေဖို့သူများစားတောက်နေတဲ့အချိန်မှာအမတော်ဆိုးမိုက်ကလေးနဲ့ဆိုးပြီးတော့မှုတ်လို့ပြပြရတယ်ဒါကလေကိုသူယူမယ်ဆိုရင်သူတို့ရဲ့ကျန်းမာရေးတစ်ဖက်ကထူထောင်ကြည့်မယ်ဆိုရင်သူတို့စိတ်တွေညစ်နေတဲ့အချိန်မှာကိုကောင်းကောင်းလေးဆိုးပြမယ်သူတို့စိတ်ချမ်းသာပေါ့ွားရဆိုရင်ဘာစိတ်ညစ်စရာရှိရှိအမတော်ဘက်ကဒီနဲ့တတ်နိုင်တဲ့အင်အားတော့သူတို့ထမင်းကြွေးထားတာလေစိတ်ညစ်ကြည့်ဆိုတော့
သူတို့ပေးထားတာနေရာတွေကိုအဲသူပေးထားနေရာတွေကိုသူကသူတို့စစ်ချမ်းသာအောင်သူကအမျိုးမျိုးသောဆိုပြရမယ်အမျိုးမျိုးအက်ခံလို့လာငှားရင်လည်းအကောင်းဆုံးဖြစ်အောင်လုပ်ဆောင်လိုက်ဒါလည်းမော်ရီပြုတူပဲဒါကျေးဇူးပြန်တယ်သူအဲ့လိုပဲလုပ်ပါလို့မအမြင်နဲ့ပြောစေတနာထားဘာလို့ဖြစ်ဖြစ်လေပွဲတော့တိတိကျကျတမိုးထားပြီးလုပ်ပါမအားတော့အဲ့ဒါတင်တယ်အမြင်နဲ့အားကြပါလေအဲ့လိုတပွဲတပွဲဆိုရင်အများကြီးပြင်ပညာရေးလေးရတယ်ကျိုးတော့တော့မှာပါအဲ့လိုမြန်မာတန်ဘောခစ်ဘောဘောတော့အကုန်လုံးအခုဆိုရင်ခစ်ဘောလေးကြိုက်တယ်တော့လည်းအတူတူချင်းတော့ရှိတယ်ချက်ချက်တော့လာတော့ထွက်မယ်ဆိုတော့မတော့အချင်းညကုလုံးနေတာပဲနော်လုံးလုံးတော့လုံးလာကြာနေတော့ကြာအောင်ကျတော့မကြပါဘူးဒီလိုပဲဟိုပတ်စံရှိမှရမှာလေနော်အစမွေရကြက်တဲတဲ့အခါကျတော့လေကိုယ့်ရဲ့ဝမ်းစာအတွက်မိဘအခြေရှိသေးတယ်ဘုံတော့ရှိသေးတဲ့အတွက်ကြောင့်ကိုယ့်ရဲ့အခုဒါပေမဲ့အခုကတော့ online မှာကိုကတင်လိုက်တာနဲ့ခဏလေးပါပဲတိတ်တော့ပြေကြွကြအရင်တော့ကလို့မများတော့ပါဘူးဒါပေမဲ့လည်းဟိုရေးတာတီးတာတွေပြူတာတွေကရှိသေးတယ်လေမောင်လေးအဲဒါကြောင့်မို့ကိုလည်းရှာရှုလည်းရှုတစ်ဖက်ကရှာတစ်ဖက်ကပြဆက်ဒီလိုပြကိုယ့်အိတ်ထဲပြကုန်ထဲပါလို့လည်းမရပြန်ဘူးမောင်လေးအဲအဲ့တော့ဒါတူမလေးတင်မဟုတ်တော့တူလေးတယောက်ကလည်းပါဒနာပါအုံးပါတဲ့အိမ်လုံးပါအိမ်လုံးပါတားနေအောင်လွေးထားတာဟုတ်လားသူမယောက်ကကြာတယောက်ကကြာတော့ဟိုရက်ပေါ့နော်ရက်အကြီးလေးကရက်ကိုပါတယ်တယောက်ကကြာတော့တူကြီးလေးရောက်ရဲ့လာရင်ပေါ့သူကဘာလာလာအကုန်ရတယ်ဒီဘက်ဆိုတူမပါဘူးဒီဘက်ဆိုတူမပါဒါပေမဲ့သူလိုက်လာဘာသိချင်းလေးလည်းသူဆိုတာလေးတွေ့ရတယ်နော်ဆိုတယ်သူကသူကကိုယ်တောင်ကောင်းပါသေးတယ်သူတို့ကလေကိုခစ်တန်လေးနဲ့ဆိုတော့လေနားထောင်ပူပါမကိုကမနည်းနည်းဟိုကမာဘက်ကတအားရောက်သွားတဲ့အခါတအားရောက်သွားတဲ့အခါတော့မဟုတ်ပါဘူးเนาะဘယ်လိုကောင်းလဲကိုတွေထက်သူကပို့ပြီးတော့လုတ်တက်တာပေါ့เนาะပြောရမယ်ဆိုတော့အဲ့တော့အတွေ့အမြင်တစ်လေးတွေပေါ့မမရှက်ဘူးမမဒီယာနဲ့ပဲအတ္တမဘဝကြောင့်ဖြစ်ပြီးထမင်းစားတာဖြစ်တဲ့တကြောင်ကို့ချင်းရဲ့သူတွေအားလုံးကကို့ထမင်းရှင်တွေပဲအားရှက်စရာမလိုဘူးရှက်ဖို့နေကြရတော့မရှိဘူးမရှိတော့စိုးရမယ်လေနော်ဝါဒနာပါလာဒါပဲလားဝါဒနာပါလာလေဟာတော့ဝါဒနာပါရအာတန်ရအဲ့တော့ကိုကကိုစုံဖုံးပြက်ဒီလမ်းကိုငါဒီဝါဒနာတကယ်ပါပါလဲဆိုလို့မပါဘူးဆိုရင်တော့မဆိုနဲ့လုပ်ချင်တဲ့အလုပ်သွားလုပ်နော်ရှင်းရှင်းပဲဟုတ်တယ်မလားအေးဆိုပြီးဆိုရင်တော့ဒီ boss ယူဆိုင်ပြီးတော့ဆိုနေရမှာပဲအချစ်တဲ့ပြိတ္တတွေအားပေးဟိုတက်ရှိချမ်းပါပါစေစိတ်နေကြီးရောလဲကိုတက်ဆန်းတဲ့အမှုပညာနဲ့ဟိုဘာလဲအများကြီးစူးစမ်းပြီးတော့အများကြီးပြည့်စက်မယ်နော်ဇက်ကပြောလို့မရဘူးရေးကျူးစားပါတယ်တော်တော်လေးတညာစားပါဘာဟုတ်တယ်ကျူးစားပါတယ်နားထောင်တယ်ဘဇကနားထောင်တယ်ချစ်တဲ့မိသားစုဟာချစ်စစ်ဆန်လေးကိုအားပေးကြပါလို့ပြောချင်ပါတယ်ကျွန်မချစ်တဲ့မိသားစုတွေအားလုံးနဲ့လည်းအမြဲတမ်းဆုံတွေ့ချင်ပါတယ်လို့အဲ့တော့ကျမ်းမှာချမ်းသာမှနော်ကျမ်းကျမ်းမှာမှရှိမှဆုံတွေ့ခွင့်ရမှာလေအဲ့တော့ချစ်တဲ့မိသားစုတွေကိုကျမ်းမှာဖို့အတွက်ကတော့ကိုယ့်ရဲ့တတအတန်လေးနဲ့ပဲဖြောပြင်းနေပဲဘာပေးဆက်လို့ရမယ်လေအဲ့တော့စိတ်ချမ်းသာစရာလေးလည်းရှိမယ်အလွမ်းလေးရှိမယ်အဆွေးလေးရှိရတပေါင်းစုံခံစားလို့ရအောင်စိတ်ကြည်ကြွားစူးစမ်းပြီးတော့တင်ဆက်မယ်ချစ်တဲ့မိသားစုတွေကလည်းတက်ကြမှမှနဲ့ခွန်အားတွေအားပေးနိုင်အောင်အေးရောဝါအိတ်မယ်အစားမမှန်စားမယ်အစားမမှန်စားမယ်ဆိုတော့အကောင်းစားရေးစားမှမဟုတ်ဘူးလေကျမ်းမာရေးနဲ့လိုက်ပြတ်တင့်တော်တဲ့ဟာစားမယ်ဆိုရင်လည်းတို့ကချမ်းသာဆင်းရဲတာမရွေးပါအောင်ပါလေအဓိကကိုကျမ်းမာဖို့အရေးကြီးရနော်အဲ့တော့ချမ်းသာခြင်းဆင်းရဲခြင်းဆိုတာကိုတို့တွေကဟိုဥပ္ပိကဖြစ်ပြီးတော့တို့ကရှိတဲ့ဥစ္စာတို့ကြံ့ကြံ့ခံပြီးတော့ကျမ်းမာရေးကောင်းဖို့ဆက်လမ်းကြမယ်လို့နော်ကျေးဇူးအများကြီးတင်ပါတယ်ကျမ်းမာသက်ရှိမေစနာပြည့်စုံပါစေဆုတောင်းဒါဆိုတော့လည်းအဘိရဲ့ဒီဥရောက်ဆင်းလို့ရတယ်လေကျေးဇူးအများကြီးတင်ပါတယ်ဒီကမ္ဘာလည်းအများကြီးကျေးဇူးတော်မှာဖြစ်နေကြမှာပေါ့အဲဒီအဘိကဘာပြလိုက်တော့မှာနော်